ကျွန်တော်ဒီနေ့အတွက်တော့ဝှထုတ်ရိုလေးတပုတ်ကိုဖတ်ပြချင်ပါတယ်ဒီဝှထုတ်ရိုလေးကိုရေးသားထားသူကတော့ဆရာကြီးသိပ္ပံမောင်ဝါပဲဖြစ်ပါတယ်ဝှထုတ်ရိုလေးကိုဖတ်ခွင့်ပြုပါရန်ဆရာကြီးသိပ္ပံမောင်ဝါနဲ့တက်ဆိုင်သူမိသားစုဝင်များကိုကျွန်တော်ဒီနေရာကနေပြီးတော့ပဲလေးလေးဆဆနဲ့ခွင့်တောင်းရပါတယ်ခင်ဗျာကျွန်တော်ရဲ့ စံတရေတပေကလာဆိုသောအမည်သည်စံဤယင်းကမောင်လူအေး၏နေအတွင်းရှိတငါရွာကလေးတရွာ၏အမည်ဖြစ်လေသည်တပေကလာရွာသာမဟုတ်တပေကလာအင်းဟူ၍လဲရှိသေး၏တပေကလာကွင်းဟူ၍လဲရှိသေး၏တပေကလာချောင်းဟူ၍လဲရှိသေး၏တပေကလာချောင်းဟူ၍လဲရှိသေး၏တပေကလာအင်းကိုအကြောင်းပြု တပေကလာရွာဟူ၍ပင်ခေါ်ဆိုသလောတပေကလာရွာကိုအကြောင်းပြု၍တပေကလာချောင်းတပေကလာအင်းတပေကလာကွင်းဟူ၍ပင်ခေါ်ဆိုသလောမြည်သူမျှမပြောနိုင်တပေကလာရွာသားတို့အားမေသောခါ၌ခါရှေးပဝေတရီကပင်ရှိခဲ့သည်ဟုပြောကြဆိုကြကုန်၏ကပ္ပဦးအခါကပင်ဆင့်သက်ပေါ်ပေါက်လာသည်ဟူ၍များထင်မှတ်နေကြလျော့သလား တပေကလာဆိုသောစကားဤအတိတ်ပဲမြည်သောနီးဟုနိုင်နိုင်ချွတ်ချွတ်မေးလေရှိသူတို့ကမေကောင်မေးကြပေးလိမ့်မည်ရွာတွင်အသက်အကြီးဆုံးဖိုးကြီးဦးနောက်တို့အားမေးကြည့်သောခါ၌လေတပေကလာဆိုသောစကားမှာတပေကလာဟူ၍အတိတ်ပဲရာကြောင်းနှင့်ပြောပြလေသည်ယင်းဤစကားကိုယုံမှားဝင်မရှိဦးနောက်တို့က သက်ရှစ်ဆန့်ငါးနှစ်ပင်ကြောပြီးဖြစ်သောကြောင့်ရှင်းမီနောက်မီအဖိုးကြီးဖြစ်လေသည်တချို့တွေ့ကောင်းသောသူတို့ကမူကားတပေကလာဆိုသည်မှာတပေကရှိသောကလပ်ပူလေးတယောက်ကစတင်တီထောင်၍ထားခဲ့သောရွာဖြစ်သောကြောင့်တပေကလာရွာဟုအမည်တွင်ကြောင်းတွေ့တော်ကောင်တွေ့တော်ကြပေလိမ့်မည်သို့သောဦးနောက်တို့ပေးသောအတိတ်ပဲလောက်မကျဲတပေကလာဆိုသောစကားဤအတိတ်ပဲကိုရှင်းလင်းပြသည်အချမဲ့၌ တပေကလာဟူသောအကျင့်တငါရွာကလေး၏တရားချင်းနှင့်တာယာပုံကိုရေးသားအောင်အံ။ရင်းရွာကလေးကအလွန်နောက်ကြည့်၍ရှုံ့တိပြီးသောတပေကလာချောင်းကလေး၏ဘေးတွင်တည်ရှိလေသည်။ဤချောင်းကလေးမှတပါအခြားဘေးပတ်လေတွင်ကွင်းပြင်လဟာပြင်ကြီးဖြင့်ခြံရံလျက်တရွာလုံးတွင်ကုတ်ကိုပင်သုံးလေးပင်အပြင်အခြားပင်ဟူ၍မရှိ။ ကွင်းခေါခေါကြီးတွင်တဲထားသောရွာကလေးသည်နှွေဥရုတွင်ပူပြင်းလိုက်သည်မှာပြောစရာမရှိရွာထိတ်တွင်ဖုံးတော်ကြီးဥဇဝနကြောင့်တကြောင်းရှိ၏အင်းသားများတေကာနီစိကရာကြောင့်ဖြစ်သည်ရွာတောင်ဘက်စွန်းတွင်ဥဖိုးထွန်းတူးထားသောရေကန်တကန်ရှိလေသည်ရွာသားတို့တောက်ရေခတ်ယူရာသည်ထိုရေကန်နှင့်ကလျက်အန္တရာယ်ကင်းကိုးရောင်ပြေဖျား ကွင်းခေါခေါတွင်ရွာတွင်အင်ဂျီကား၃၀ခန်းတက်ငယ်မိုးဝါကက်ခါဝါချန်ခင်ဝါတိုင်တွင်နှင့်အိမ်များသာနှစ်ဆောင်ပြိုင်ကျဲကျဲစောက်ထားသောအိမ်ဟူသည်ကားနတ်တီပြင်းအောင်အိမ်ဟူ၍ကားမရှိတိုင်လင်အလွန်ဆုံးငွေ၁၀ကျပ်ခန့်တန်၏သို့သောအင်းခံဝင်ပေးကြသောအခါ၅၀၀တန်သည်ဟုကြံကန်က ဆိုကြလေသည်အိမ်အောင်များတွင်ဝက်တွေကျက်တွေဘဲတွေအနံပြလွတ်၍ထားလေသည်စူစူညံညံနှင့်အိမ်ရှိအိမ်နောက်ဖေးအိမ်ပတ်ဝန်းကျင်များတွင်ငပီအိုးတွေငံပြာရီအိုးတွေအနံဒနှင့်နံလိုက်တဲ့ဖြစ်ချင်းဒင်းတို့ရွာသားတွေဘလို့နေကြသည်မသိယောဂါလည်းမရဒုက္ခလည်းမဖြစ်တရွာလုံးတွင်အိမ်နာတလုံးညာမရှိတခက်ရွာသားတွေရွာလန်းကကျဲပါ၏
Nui kardwen ponta tong tong, mo kardwen ye myo, lan chi da ye myo di maho, ain mya le ye myo yi. Yoda mya ka, ain apo ratwen te yu ni cha li di. Jet le di ma, kwe le di ma, wet le di ma, be le di ma, chong le di ma, toro pyo zia kong yi. A le di ma, sa le di ma, tame he che le di ma, Jama yi se am ya duet, ting anza de ku ya bi. Morin kardwin we weary bolai di ma, pyoze amashi. Wagong la dringa mong poton zani, ain a boretun ain ni gai, we we kay we di shali bi. Inan ed vikala yuagli itaya won chong, di lao bi ten. Yuada yuadu lo chongo, yi tabia zio. Di yu aloha yi net them we du richi. ยอปะวินเจนတွင်အင်းပေါင်း၆အင်းခန့်ရှိ၏ယင်းတို့တွင်ရှိသောငါးများပေါ်၌အုတ်ချုပ်ခံမင်းလို့၍နေကြသောအင်းတကြီးကချောက်ရောက်ခံပင်ရှိလေသည်တပေကလာတကြီးဥငွေလာလေတယောက်အပါဝင်ဖြစ်၏ထိုအင်းသားကြီးချောက်ရောက်တို့မှာအပဖြစ်သောတခြားရွာသားတို့ကအခြားခံအင်းသားကလေးများနှင့်အင်းကူလီများသာသည်လေသမားဟု၍ အောင်ဖေနှင့်ဥဖိုးစင်တို့နှစ်ယောက်သာရှိလေသည်သူတို့နှစ်ယောက်ကတယောက်အလုံးနှင့်မသိနှစ်ယောက်နှင့်တယောက်အလုံးဖြစ်တော်လဲအောင်ဖေတို့တွင်အနေငယ်များကြောက်စိတ်မရှိအောင်ဖေ၏သတင်းပေးချက်အရယင်မျိုးအရာရှိဥပမော်ပိုက်ပူကြီးရွာတို့တိတ်တဆိတ်လာ၍မှွေနောက်သွားလေသည်တကြီးတာမောင်ပြလက်ထဲမှဘင်းငါးချက်တာမိ၏တကြီးတူထွန်းတင်ရဲ့နေအိမ်မှချက်ရဲ့၆ပလင်းမိလေသည် ဒံဝေခုနစံငါးချက်စီအရက်ခံကြရ၏။မောင်ပြားနှင့်ထွန်းတဲ့တို့မှာအခဲမကြီးကြ။တကြီးမင်းဦးငွေလာမှာလေအောင်ဖေ့အပေါ်တွင်အချက်ရှာလျက်နေတော့သည်။အောင်ဖေမှာလေကောင်းမှသူတယောက်ဖြစ်၏။လူကုန်ကိုမဆောင်ကပ်ဖက်လို့၍နေလေသည်။တကြီးမင်း၏အချက်ပေါ်ပြီးမြို့ပိုင်မင်းထံတိတ်တဆိတ်သွား၍ဝရမ်းစာတစ်ဆောင်ထုတ်ခဲ့လေသည်။ ညတိတ်တဆိတ်အောင်ဖေးဤအင်ကိုဝိုင်း၍အောင်ဖေးကိုဖမ်းချကုန်၏။အောင်ဖေးလည်းမပြေးသာအဖမ်းခံရရှာ၏။တကြီးမင်းလည်းဝရမ်းစာကိုပြပြီးလင်အောင်ဖေးအားလက်ထိတ်ခတ်လေတော့သည်။ပြေးလင်မိတော့တွင်နှင့်ရွာလေကောင်တွင်ရှောက်၍ပြလေသည်။တယောအလုံးတအုံးအုံးနှင့်နေ၏။အောင်ဖေးဤအဆက်ကဆိုစရာမရှိပြီ။သူဤမရကနောက်တနေ့တွင် လူကောင်90နှစ်စရိတ်9ချက်ဘောင်းဝေးတဆယ်ဆောင်တော့မှအောင်ဖေအားရွာတကြီးမင်းကလွတ်လိုက်လေတော့သည်မိမိတပည့်ကိုအဆက်ခွဲသောကြောင့်ဥဖိုးစင်မှာအသေးနာလေးရနေ၏တနေ့တော့ပလိတ်အရာရှိများနှင့်ပူးပေါင်းပြီးတကားလာစေရင်ကောင်းဖိုးထင်တို့အိမ်တွင်ဖဲဝိုင်းကိုဝင်ဖမ်း၏ဖိုးထင်ကအောင်ဖေအားတကြီးဖမ်းစဉ်ကရှေ့ဆောင်ဖြစ်လေသည်ထိုဖဲဝိုင်းဖမ်းရာတွင် အင်းသားကြီးထွန်းစိန်အင်းလက်ထောက်အချကံစိန်ဘိုးတကြီးကတော်တော်ယူဤတူမောင်အောင်တို့လည်းဖမ်းခံကြရလေသည်တရားသူကြီးကတယောက်လင်ဒံွယ်စိတ်စီရိုက်လိုက်လေသည်ဤအမှုအတွက်ဥဖိုးစင်ပေါ်၌တကြီးမင်းစိတ်ခုပြန်လေပြီအချက်ကိုရှာပြန်ဤဥဖိုးစင်ကလူကုန်လဲဆောင်ပြီးပြီမြေကုန်လဲဆောင်ပြီးပြီဖဲဝိုင်းထောင်သူလည်းမဟုတ် ဘိန်းတို့ရဲ့တို့ကိုလည်းမရောက်အကြံရအိုက်လျက်နေလေ၏သို့တော်အကြံကိုမလျှော့ဥဖိုးစင်မှာတစ်ပင်ပန်းပင်ဆိုက်ပြိုးခြင်းကိုဝါသနာပါ၏သူ၏အိမ်ရှေ့တွင်ပန်းကြံကြီးကိုခန်းနာစွာပြုစုပြိုးထောင်၍ထားလေသည်ယင်းပန်းကြံအတွင်းရှိပန်းပင်တစ်ပင်ကလေးတို့ကိုသာလင်အရိတ်တကြီးကြီးနှင့်နေ၏ဥဖိုးစင်၏ဥယျာဉ်မှာရွာလန်းနေသူဆယ်ပေခန့်ကျူးလွန်၍နေလေသည် တကြီးမင်း၏အချက်ပေါ်ပြီးဥဖိုးစင်သည်ရွာလမ်းမှအပေါ်၌ကျူးလွန်နေကြောင်းကိုအရေးပိုင်မင်းထံစီရင်ခံစာရေးသားဆက်သွင်းလိုက်လေ၏မကြာမီအရေးပိုင်မင်းထံမှယင်းကျူးလွန်၍နေသောမြေပေါ်ရှိတစ်ပင်ပန်းပင်တို့ကိုခုတ်ပြရန်အမိန့်ရောက်ရှိလေသည်တကြီးမင်း၏ဝမ်းမြောက်ခြင်းကမပြောပြနိုင်ပြီမိမိအိမ်ဦးခန်းတွင်ဆွဲ၍ထားသောမောင်ခွေကြီးကိုအချိန်ပေါင်းများစွာထုတ်၏
ยอดาต้องใจกันดากูสิดูชงกูสิเนี่ยยอดจ่าลีบีแต่จีเมนเลยยี่ยอดาต้องใจจารุเนี่ยอุปโภคสิ่งอื่นเสียดูตัวอยู่แล้วด้วยจูหลงอยู่ในตัวอื่นด้วยสิแต่เป็นปั้นเป็นโลกูสิ่งนี้เนี่ยจีอังพิสิเลจ่าลีบีอุปโภคสิ่งก็ได้แต่จีเมนก็ยี่ยมไม่ยี่ไม่รักกูพี่อีอุปโภคสิ่งอื่นเต้ากูช่วยวิ่งอยู่คลีบี อภัยมาแค่จีนไอ้อันนี้แต่ในตอนมหันจีเนี่ยมาเป็นสิ่งหนึ่งไม่กล้าจะเอ็นด้วยอุปโภคสิ่งที่มีมาเป็นองค์ก็แต่จีเมนอุ้งไว้ลาดีมาแต่ยาดอแต่จีอยากดูยาดารู้อันนี้สุดตอนแต่จีเป็นสาดอแต่จีหูยขัดใจเจ้ากลิ่นสูเลียนนี่ลีดีแต่จีก็รู้จีดอยู่จ้าเลยมาขนาดไม่กล้าจะเอ็นด้วยยังไม่จีสาลีรู้อี ดอยู่ยี่ดอตอสัตว์ดอยี่แค่ก็ทำไมจะร้องเล่าเมียงก้าแต่จีก็รับเป็นมาวันยี่กูอีอุปโภคสิ่งที่มาเป็นยี่ก้าเลยมาเป็นองค์เป็นมาวันยี่ยันตุยอีอีอย่างพวกก้าไม่มาเรียนนี่ตากิสตาโตมูก้าก้าวหลีจ้าฮ่าฮ่าแต่จีตามมาป้อนเนี่ยแต่จีดูท้องเต็นโอเป้าอยู่ล่าจ้าลีบีมาป้อนเลทเทดเวนเดมยาวเนี่ยท้องเต็นเลทเทดเวนเลย ตอนเดินเลยเทเดินเลยตันตรงนี้ไม่มาชมไม่กล้าจะเอามาเสียงวิปจ้าลีบีตัวต่อเลยมาเป้าเนี่ยมาเป้าอีรู้ก้าที่เป็นมัธยกี่อยู่เป็นมัสไซเอเย่เป็นมัลโลเสียงยังไงใจยังไงใจโซยังไงมองป้อนเนี่ยท้องเดินโอ้ตัวอยู่เป็นมากูอยู่เสียงจ้าลีบีอยากทำยามยืดยามมาเก็บเงินจ้าตัวเราสู้เลยกันวิ มาเป็นองค์ยี่เจ้ามองตาอีกาเอ็มมาพี่ลาพี่เลี้ยงท้องเดินอาดานเนี่ยเขาเลี้ยบีมองป้าก็ตาอีอาเดียวเนี่ยทุยท้องเดินเนี่ยตาอีรู้เนี่ยตาปงเลี้ยเลี้ยจานี่เลี้ยบีฮ่าฮ่ามาตาอีนี่กระสันเนี่ยพ่อจารุเปล่าจ้าเปียมีสวยจ้าบ่าวสวยจ้าบ่าวที่จะขาดแค่ตรงนี้แล้วหนุ่ยกูจีเนี่ยสวยตัวก็สวย พัดตัวก็พัดท่าใจมันไหนมองป้อนเป็นมากุญยันท้องเนี่ยท้องมองโนนี่กูเลยไม่จีรุยกูจีเนี่ยแค่กูมีแค่กูมีลูกจ้าว่าโอ้แต่จีก็จ้องจ้ามาป๋อแต่จีเอ็มมามองกูเห็นจีสุญญานี่บีแต่ยาลงโอ้เจ๊เจ๊แต่จีเล่มันไหนโนบีตัวกูเรียนเป็นอิสปวยถึงป่าวในเดลามาเปียวเถอะสุญญานี่รุยอาลงมีแต่กงจ้าลีบี นานี่ยอมยังกันเว้ยสุญญานี่ต้องตั้งใจกูจ้าจ้าอยากกงอีอีอย่างพวกจีก้ามีเมียจำมีไม่ตีนอกจากนี้ในทวีกลาอยู่ที่อยู่ตอนนั้นเสกันเสียงตัวยาวอยู่ในจ้าลีดีแต่ยาลงเตลี่ยนี่เบบีพงดอจีอุจวนาจังด้วยมวยท่าตัวเอาเน็ตจูการอาวารีสาตัวคุยมีอะไรทำไมงั้นจะกงอี碰到这乌子文那个人边，什么话都话到旁边咪胡道，都听过这样的伊。什么都没事，松开月也得让念到，点点要下里落地。说话也不会几个，要都要打入过他体格的么好。碰到这乌子文那个边，体格多好伊。碰到这乌子文那，特别个拉要都要的嘛，东话边西里边。 一口盖头的烤面烤八件没撇开不，明明这边一个拉都没有拉米，他早准听见到碰见乌伊斯拉来铁道卡卡木嘎，要当面呢没等到账，到老边烤八个里的，啊账嘎乌伊斯拉个人嘎，我碰见个比老钱老偏，啊等每件的，没讲到等每件撇的后月，好了没到账撇里的。 碰到这乌子文那家，碰到这乌伊斯拉么好？俺大瑞那三千八撇到这家个么好？得得不咯？都是家一等伢个得撇远的到来，对家你讲到啥个文来连？讲呀都个里头拉呀的胡月，帮侬一屋头瑞呢好嘞些。他这家个好家的呢嘛啥月？碰到这乌子文那张瑞，送我们那边。 可是不会的，没那边，长大了没那边。
ဖုံးတော်ကြီးဥဇဝနမှာတရားဟောသောနေရာတွင်သာခက်ဆန်သည်မဟုတ်။ចောင်းသားများအားစတင်ကြသောနေရာတွင်လည်းခက်ဆန်လေသည်။ចောင်းသားများ၏စိတ်ကိုချုပ်ချယ်ခြင်းမပြု။ရင်းတို့အားလွတ်လပ်စွာထား၏။ចောင်းသားများចောင်းတဲ့ချင်သောချင်းတွင်ចောင်းတဲ့နိုင်၏။အရှင်းចောင်းမတဲ့ဖယ်နေလိုကနေနိုင်၏။တင်ကြလိုသောစာကိုတင်ကြနိုင်၏။ထင်သလိုနေနိုင်သောចောင်းသည်။ ထို့သောလွတ်လပ်ခွင့်ကိုပေးထားသောကြောင့်မဟုတ်လောចောင်းသားများထမင်းဆားတောက်ပြေးကြလင်ចောင်းတွင်တယောက်များမရှိတပေကလာအင်းထဲတွင်ရေကူးသူကူးငါးဖန်းသူဖန်းကနန်း၌သူ၌လွတ်လပ်လိုက်တဲ့ចောင်းသားတည်းတွင်အကြလုံးကြီးဆိုရွေးမကတ်ကြကရုံးပြောင်ပြောင်ကိုရောင်မဲမဲတရေလေးတွင်နဲ့မချစေပြင်းလိတ်တွေပါပါဇက်ထဲခဲထားကြသည်အရွယ်ကလေးတွေကကိုနှစ်ဆယ်နှစ်သာ ရင်ចောင်းသားများအနေနောက်နှစ်ပေါင်း50လုံမြောက်လင်တယောက်တလီမြမပြည်တမတမဖြစ်ဖူးဟူ၍ညီသူပြောကြအံ့သည်တမတဆိုသည်မှာအများသဘောတူလင်ဖြစ်စတန်တိတ်ပံမောင်ဝ1295ဝါဆိုလား